phone ကို Android ဖြစ်စေတဲ့ software တွေကိုယ့်ရဲ့ phone မှာရှိမရှိဘယ်လိုစင်နိုင်မလဲတကယ်လို့ရှိတယ်ဆိုလို့ချင်းရောအဲ့ဒီ software တွေကိုကျွန်တော်တို့ကဒီတိုင်းပဲထားရမလားဖြုတ်ချပေးရမလားတကယ်လို့ရှိတယ်ဆိုရင်ရောအဲ့ဒီ software တွေကကိုယ့်ရဲ့ phone ကိုဘယ်လောက်ထိဒုက္ခပေးနိုင်မလဲဒီနေ့ဗီဒီယိုမှာကျွန်တော်ရှင်းပြပေးသွားပါမယ်အဲ့တော့ကျွန်တော်တို့ကပထမဆုံးအနေနဲ့ Google Play Service တွေကိုဝင်ပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ကအပေါ်မှာရှိတဲ့ကျွန်တော်တို့က profile ဆိုလေးကိုတစ်ချက်လောက်နေပေးရမှာဖြစ်ပါတယ်နေပြီးတော့ဒီမှာကျွန်တော်တို့က manage app and device ဆိုတာကိုထပ်ပြီးတော့နေပေးရမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့ကဒီမှာအပေါ်မှာရှိတဲ့ဟာ no harmful app found ဆိုတာလေးကိုတစ်ချက်လောက်နေပေးရမှာဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်တို့ရဲ့ phone ထဲမှာ Android ရှိစေတဲ့ software တွေရှိမရှိတစ်ချက်လောက် second နေပြီးတော့ကျွန်တော်တို့ကစစ်ပေးရမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့က no harmful app found ပေါ်လာရင်တော့ကျွန်တော်တို့ရဲ့ phone ထဲမှာ Android ရှိတဲ့ software တွေမရှိပါဘူးတကယ်လို့ဒီနေရာမှာ software တွေပေါ်လာမယ်ဆိုလို့ချင်းအဲ့ဒီ software တွေကိုကျွန်တော်တို့ကဖြုတ်ချပေးရမှာဖြစ်ပါတယ်မဖြုတ်ချပေးတဲ့ phone ထဲမှာဆက်ပေးထားမယ်ဆိုလို့ချင်းကျွန်တော်တို့ရဲ့ phone ကဆက်လေးတာမျိုးတွေ internet data ပို့ပြီးတော့စားတာမျိုးတွေကြော်ညာတွေဝင်တာမျိုးတွေဖြစ်တတ်ပါတယ်အားလုံးပဲနားလည်ပြီးတော့လုပ်တက်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်က mobile city ကစုံမတဲ့မှာဖြစ်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ် If you enjoyed this video, please like and follow.